AI နဲ့ဗီဒီယိုတွေဖန်တီးရစိတ်ဝင်စားတဲ့သူတွေအတွက်ဒီနေ့ဗီဒီယိုမှာပတ်စံပေးပြီးဝယ်သုံးကြမလို့တဲ့ AI တစ်ခုကြောင်းကိုပြောပြပေးမယ်သောနာမြင်တွေ့လိုက်ရတဲ့ AI ဗီဒီယိုနှစ်ခုလုံးက AI tools တစ်ခုတည်းကိုပဲသုံးပြီးတော့ဖန်တီးရတာဖြစ်တယ်။ပြီးတော့ဒီ AI ရဲ့အမိုက်ဆုံးတစ်ချက်က watermark လည်းမပါတော့ကိုက TikTok တွေ Facebook တွေမှာပြန်တင်ကျင်တဲ့တော်တော်လေးအဆင်ပြေပါတယ်။ဒီတော့အဲ့ဒီ AI နဲ့ဗီဒီယိုတွေကိုဘယ်လိုထုတ်ရမလဲဆိုတာကိုကြည့်လိုက်ကြမယ်။ AI ရဲ့နာမည်ကတော့ Grok AI ပါ။ website link ကိုတော့ဗီဒီယိုရဲ့ comment အောက်မှာချပေးရပါတယ်။ website ထဲရောက်လို့ကို့မှာအကောင့်မရှိသေးဘူးဆိုရင်တော့ကျွန်တော်အခုဝိုင်းပြလာတဲ့ sign up ဆိုတဲ့နေရာလေးကိုနှိပ်ပြီးတော့မိမိမှာရှိတဲ့ Google account နဲ့ပဲချိတ်ဆက်ပြီး login ဝင်လို့ရပါတယ်။ Grok AI ကဗီဒီယိုတစ်ခုလည်းထုတ်လို့ရတော့မဟုတ်ဘူးပေါ့နော်။ဘယ်ဘက်မှာမြင်နေရတဲ့အတိုင်းပဲ AI နဲ့စကားပြောလို့ရမယ်။ကျွန်တော်တို့ပုံတွေထုတ်လို့ရမယ်။ဗီဒီယိုတွေထုတ်လို့ရမယ်။တခြား AI အနေနဲ့သဘောကျဖို့ကောင်းတာကအဲ့ဒါတွေအကုန်လုံးကိုအခမဲ့သုံးလို့ရတာပါ။နောက်ပြီးတော့သူ့မှာ ChatGPT လိုပဲ project feature ပါတော့ကိုယ်စိတ်ကြိုက် instruction တွေပေးပြီးတော့ project လိုက်ခွဲထားပြီးတင်ထားတာတွေပါလုပ်လို့ရတယ်ကျွန်တော်တို့ကအခုဗီဒီယိုထုတ်မှာဆိုတော့ကျွန်တော်အခုဝိုင်းပြလာတဲ့ imaging ဆိုတဲ့တဲကိုဝင်လိုက်မယ်အခုမြင်နေရတဲ့ AI ဗီဒီယိုတွေကတော့သူများတွေထုတ်ထားတဲ့ AI ဗီဒီယိုတွေပါဒီ Grok AI မှာကဗီဒီယိုမထုတ်ခင်ကိုထုတ်ချင်တဲ့ဗီဒီယို ratio ကိုတစ်ခါလဲရွေးလို့ရတယ်ဒီမှာတော့ကျွန်တော်လောလောဆယ် portrait video ratio ကိုရွေးပြီးတော့ဗီဒီယိုထုတ်ကြည့်မယ်ပေါ့နော်ကိုထည့်ချင်တဲ့ prompt ကိုအခုဝိုင်းပြလာတဲ့နေရာမှာရေးထည့်လိုက်ပါမယ်ကိုယ်တိုင်လိုက်စမ်းကြည့်ချင်တဲ့သူတွေအတွက်လည်း prompt ကို comment မှာချပေးထားပါတယ်ဒီ Grok AI မှာဗီဒီယိုထုတ်ရတာကောင်းတဲ့တစ်ချက်တစ်ခုကတော်တော်လေးမြန်တယ်စက္ကန့်ပိုင်းလောက်စောင့်လိုက်အောင်လည်းဗီဒီယိုတစ်ခုရတယ်ပေါ့နော်ဒါလက်ရှိတခြား free AI ဗီဒီယိုထုတ်တဲ့ဟာတွေထဲမှာတော်တော်မြန်တယ်လို့ပြောလို့ရပါတယ်ကိုစိတ်ကြိုက် prompt ရေးပြီးသွားရင်တော့ဝိုင်းပြလာတဲ့နေရာလေးကိုနှိပ်လိုက်ပါမယ်စက္ကန့်ပိုင်းလောက်စောင့်ပြီးတော့ဗီဒီယိုရပါပြီဗီဒီယိုမှာမြင်နေရတယ်လို့ပဲထွက်လာတဲ့ဗီဒီယိုကပြန်ပြင်စရာမလိုတော့အောင်တော်တော်လေးသဘောကျဖို့ကောင်းတယ်နောက်ခံတီးလုံးတွေ sound effect တွေလည်းတစ်ခါတည်းပါတော့ဘာမှတော့ထပ်လို့စရာမလိုတော့ဘူးပေါ့နော်ဘလော့ဆယ်မှာ font တွေကမှားနေသေးရဆိုပေမဲ့ဒါနောက်မကြခင်မှာပိုကောင်းလာမယ်လို့ထင်ပါတယ် Grok AI မှာဗီဒီယိုထုတ်တဲ့အခါ text to video အပြင်ကို့မှာရှိပြီးသားပုံကိုဗီဒီယိုပြန်ပြောင်းလို့ရတဲ့ image to video လည်းပါပါတယ် image to video ထုတ်ဖို့အတွက်စောနာလိုပဲ prompt ရေးထည့်လိုက်မယ်ပြီးရင်ကျွန်တော်အခုဝိုင်းပြလာတဲ့နေရာလေးကိုနှိပ်ပြီးတော့ကိုဗီဒီယိုပြောင်းနေတဲ့ပုံကိုရွေးပြီးထုတ်လိုက်မယ်ဆိုရင်ရပါပြီGrok AI ကထုတ်ပေးတဲ့ဗီဒီယိုတွေကကျွန်တော်တို့ Video 3တို့ Sora တို့ကထုတ်ပေးတဲ့ Video Quality တွေလိုပဲအရန်ကောင်းပါတယ် Free တဲ့သုံးလို့ရတာဆိုတော့ကိုယ့်အနေနဲ့ AI ဗီဒီယိုတွေလက်ဆန်းထုတ်ကြည့်ခြင်းနဲ့အခမဲ့လည်းသုံးကြည့်ခြင်းနဲ့ဆိုရင်တော့ Grok AI ကိုစမ်းသုံးကြည့်စေချင်ပါတယ်မြန်မာကနေသုံးမယ်ဆိုရင်တော့ VPN ခံပေးရပါမယ်ဒီနေ့ဗီဒီယိုကတော့ဒီလောက်ပါပဲဗီဒီယိုဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်